เออปฐมอุ้งซงปี่รวยอนุปัญญาရှင်เตียวเยဖြောပြနေစက်မှုစတင်มาဖြစ်ပါတယ်အဲ့ဒီအဆိုတော့ကတော့ဘယ်သူကိုလောက်ချစ်တယ်လဲဆိုတော့ဖြူဖြူကြောင့်တိုင်းဖြစ်ပါတယ်အားလုံးလက်ခုတ်တာလေးနဲ့ချင်းမြေပေးပါဦးဖြူဖြူကြောင့်တိုင်းနဲ့အတူဒီကပ်ပေးမဲ့လေးစီကလပ်မျူစစ်ဘန်ကိုလည်းဖိတ်ခေါ်ပါတယ်ရှင်ခုဆိုလို့ရှင်စတင်တင်ဆက်တော့မှာမဖြူဖြူကြောင့်တိုင်းမှာဖြစ်ပါတယ်မဖြူဖြူ
Take
Sweet, when we turn the lunar mama.